နေ့ကကလေးတွေပြည့်ရဖြစ်တာနဲ့စင်စခန်းကိုအပန်းပြေခီးလိုက်ပို့ပေးခဲ့ပါတယ်။စင်စခန်းသွားတဲ့လမ်းလေးကအရန်ကိုပါတယ်။ဆောင်းဝင်ကြီးကတယောက်ကို3000မှာစင်သားကတပန်းကို1000ဆိုတော့အရန်ကိုသိတတ်ပါတယ်။ဒါကတော့စင်သားကျွေးနေကြတာပါ။ဘုန်းကြီးကတော့ကြောက်ပါတယ်။ဒါကတော့စင်လုံးဝကြောက်ပါဘူး။ဒါစင်ကိုလည်းစကားတွေပြောဆော့နေတယ်ခဏနေရင်တော့ဆင်သွားစီကြပါမယ်ဆင်စီကလည်းတယောက်ကို3000ဆိုတော့ဈေးသက်သာပါတယ်ဘတ်ချက်လည်းစိတ်ဖြစ်တယ်ပြောဖို့လည်းတော်တော်ကောင်းပါတယ်ဆင်စကန်းလေးကတော်လန်လေးကလည်းဒါကိုတာရပါတယ်ဆင်စီဆင်ဦးစီးပြောပြတဲ့ဆင်လေးအကြောင်းကိုထောက်ရတာလည်းအရင်ကိုစိတ်ဝင်စားဖို့ကောင်းပါတယ်မင်းတို့သွားတဲ့အချိန်ကတော့ဆင်လေးတွေကလေးမှုတဲ့အချိန်မှာကားတဲ့ဆင်လေးမရှိပါဘူးဆင်ကလေးတီတီလေးတစ်ကောင်လည်းတည်သွားတယ်ဆိုတော့ဆင်ကလေးတွေကလေးအမေတွေကိုတော့ဘေးကင်းစေချတဲ့နေရာမှာရွှေ့ထားတယ်မိုးကြမှာပြန်လာမယ်လို့ဆင်ကပြောပါတယ်ဒါကတော့ view point ပေါ်တက်တာပေါ့နော်ဒီပေါ်လေးရတယ်ကြည့်လို့ရှိရင်စင်စခန်းကိုလမ်းမြင်နေတော့တတရရရှိတယ်ပေါ်လေးရတယ်ကြည့်ရတာဟာလေအရင်လာတာပေါ့နော်ပေါ်လေးရတယ်ကြည့်ရတော့သိချင်တာပြန်လို့ရှင်ရှောက်ဖို့တိုက်တွန်းချင်ပါတယ်တအားကိုတားရတယ်ဒါအရေးကြီးတယ်ဒီလို